နေ့ကျွန်တော်တငယ်ချင်းတွေကို Samsung နဲ့ပြီးတော့တင်ထွက်ရှိလာတဲ့ Samsung Galaxy S6 Edge ရဲ့ထူးခြားတဲ့လုပ်ဆောင်ချက်တချို့ကိုတင်ပြပေးစပါမယ်Samsung Galaxy S6 Edge မှာထူးခြားမှုတစ်ခုကတော့ကျွန်တော်တို့ဒီဘေးစွန်းလေးတွေပေါ့နော်ဘေးစွန်းလေးတွေမှာဒီ notification လေးတက်နေမယ်ဒါကလည်းထူးခြားတဲ့အချက်ပေါ့အခုဆိုလို့ရှိရင် notification လေးအခုလိုမြင်ရမယ်နောက်တစ်ခုကတော့ကျွန်တော်တို့လက်ဖွဲ့စနစ်ကိုတုံးတဲ့အခါမှာအရန်လွယ်လွားကြီးအချင်းလိုပို့ဆွဲကြမလို့တော့ဘယ်နဲ့ button လေးမှာဖိထားအောင်နဲ့ချက်ချင်း home screen မှာရောက်ရှိနိုင်မယ်ဒါလည်းထူးခြားချက်တစ်ခုပါနောက်ထပ်အရေးပါတဲ့ပြောင်းလဲမှုကကျွန်တော်တို့နိုင်ငံနဲ့အများကြီးသက်ဆိုင်ပါတယ်အဲ့ဒါကlanguage and input setting ကနေကျွန်တော်တို့ language ကသုံးတဲ့ခါမှာအခုလိုမျိုးမြန်မာကို Unicode version နဲ့မြန်မာ Zawgyi version ဆိုပြီးတော့နှစ်မျိုးသုံးလို့ရနိုင်မယ့်အနေအထားဖြစ်သွားပါတယ်ကျွန်တော်ဒီမြန်မာ Zawgyi နဲ့ Zawgyi နဲ့သုံးမယ်ဆိုရင်ကျွန်တော်ဟိုအရင် Samsung Galaxy phone တွေမှာသုံးခဲ့တဲ့အနေအထားမျိုးကိုတွေ့ရမှာပါဒါမှမဟုတ်ရှင်အခုမှအစ်စ်ပါဝင်လာတဲ့မြန်မာ Unicode version နဲ့အသုံးပြုမယ်ဆိုလို့ရှိရင်လည်းကို Google မှာဆိုလို့ရှိရင်ကျွန်တော်ပုံမှန်အဖြစ်ဆို Unicode သုံးတဲ့အတွက်တခြားဖုန်းတွေမှာကြီးရဲ့ခါကြလို့ရှိရင်ဒီ screen မှာပါမယ့်မြန်မာစာတွေကပုံစံတစ်မျိုးပေါ့နော်ပုံပြက်နေအောင်တွေ့ရမယ်အခုဒီမှာတော့ Unicode မြန်မာစာစနစ်ကိုအသုံးပြုထားတဲ့အတွက်အခု Google ကိုတန်းခေါ်လိုက်တာနဲ့မှန်ကန်တဲ့စာလုံးပေါင်းအနေအထားကိုတွေ့ရပါမယ်တကယ်လို့ကျွန်တော်တို့ကဘယ်လိုပဲဖြစ်ဖြစ်ပေါ့နော် Zawgyi နေ့ပဲရေးထားတဲ့စာတွေဖတ်မယ်ဆိုလို့ရှိရင်ထမှန်ရေးသွင်းနေရပါနှိပ်လိုက်ပြီးတော့ Zawgyi ဆိုတာလေးကိုရွေးချယ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီစာမျက်နှာမှာရှိနေတဲ့အကြောင်းအရာတွေကိုသူက Zawgyi font အနေနဲ့ပြန်ပြီးတော့ပုံဖော်ပြီးတော့မှဖြစ်ပါတယ်ပြောင်းလဲပြီးတော့မှဖြစ်ပါတယ်ဒါဆိုလို့ရှိရင်သူကဒီမှာ Unicode ကိုရွေးချယ်ထားတဲ့အတွက်ဒီမှာ Unicode ဒီပေါ်နေပါမယ်ကိုက Zawgyi ဟာထက်ထက်မယ်ဆိုလို့ရှိရင်ဒီဘက်က setting တွေကနေပါတစ်ဆင့်သွားလို့ရနိုင်ပါတယ်ဆိုတော့ဒီတစ်ခုထက်ထည့်လိုက်မယ်ထည့်လိုက်တဲ့ခါကျရင်ဘေးဘာလို့ပို့ဆွဲလိုက်တာ ਨੇ မြန်မာ Zawgyi တမမလို့ရှိရင်မြန်မာ Unicode ရွေးချယ်ပြီးတော့မိမိနှစ်သက်လို့ရိုက်ပြီးအသုံးပြုလိုက်ပါတယ်